understand that in order for us to keep feeding the world, because it's important, obviously, that we're going to have to come to terms with this idea that not everything that we eat is going to be, every morning have the farmer wake up every morning and pet it and give it a hug and touch it and make it feel good, because that is, we don't have enough people, we don't have enough land. But for small farmers like Ron, Big Ag offers the consumer less choice, putting corporate profit before consumer interests. Big Ag will say, well, consumers have a choice. They can either buy from the small producer, but a lot of the people who don't have the money, they buy food the cheapest way they can, but it's not always the healthiest food. And so that's what leads to the obesity and diabetes and all those issues. In a globalized world, Ron knows the big versus small ag debate echoes way beyond Nebraska. He's offering a new piece to the local paper. If Ron were to write a letter and it was about globalization and agriculture, we'd certainly consider it. Global markets are, that's just agriculture today, and what farmers in other countries are doing affects what farmers in Nebraska are doing. Ron's discovering the world's small farms are more important than he'd thought. Over 2.5 billion people, or 40% of the world's population, work on small farms. Most working on farms far smaller than Ron's 400 acres. Ron's contacting IFAD, the UN agency assisting small-scale farmers, at their country office in Cameroon, West Africa. Are you seeing us? I am now, yes, very much so. Okay. Can you see us very well? Yes, I can. I can see you very well now, yes. And you're Nadine. Hi. Hi. And this is Valentine. This is Valentine. From Cameroon. Okay, yeah, this is Ron. I was wondering, in a growing global population with 9 billion people, can the small farmer, do you feel that the small farmer is the best way to feed that growing population? Oh yes, I think that you may understand. We small farmers they can really feed the population, because you know that big farms, they always do on what we call cash crop, that are farms that you use to export products. But if you look at small farms, they are there to feed the population. Okay. You know, our country is not very different from what you people have in USA, because farmers are the same all over. In our country, you know, most of the time, especially these middlemen that they call buy and sell them, that is two people who come and buy from the farm and go and sell, they make a lot of money, because small farmers are not informed about the price. Small farmers don't have the means of transportation, so they rely totally on middlemen. Ron learns Cameroon still relies on small farmers. But he's surprised to hear they're just as concerned they get a raw deal from the system. Ron? Yes. It's a challenge. The main issue we are facing is basically most of the production usually doesn't go to the market and gets wasted. Basically, they have issues of storage infrastructure, they have issues of marketing infrastructure, they have issues of roads to get to the main market. So it is a big issue, and it's also defeating for farmers not to be able to get their production to the market. So this requires a government policy, government investment, because it goes beyond the farmers, and we are talking of community and national investment. Yeah, I think what you said earlier about the middlemen taking a lot of the profits away and trying to direct market, that's the same problems we face here in the United States too. So I think we have very similar problems. After talking to these small farmers in the Cameroon, I can see that the whole concept of globalization that American farmers are indoctrinated with is a myth, because we cannot feed the world. The only people that can feed the world is the small farmers within their own countries who produce food that local people eat. And I guess my article, I would like to reiterate that and
somehow try to convince our own farmers that it's in everyone's best interest to produce locally and not always think about globally. If we leave it to the market forces, if states do not make it a priority to support small farms will be gradually wiped out, simply because they are less competitive. They are less good at capturing markets because they produce at a higher cost, whatever they can produce for the markets. And so it's very important that we are aware of the positive externalities, the benefits that small farms have and produce, and that we support them for the services that they deliver. Studies show that between 50 and 70% of the world's population are fed by small farmers. So who does the research suggest should be feeding the future? One of the big questions in the world is how much indigenous or local farmers can feed broader populations. There's been a lot of research on this, and there's open debate about it. Some companies and some other individuals in agricultural research think that it's only the large-scale farming that can feed the world. But there are a number of studies that show that smaller-scale farming can feed a larger area. If small farms do offer an alternative, some experts say they'll have to develop new techniques and values of their own. It's what small farmers in the agroecology movement are trying to do. Agroecology is an attempt to use ecological methods to produce food products. It uses multiple inputs, but they're natural inputs. It uses not monocrops, but polycrops. The future of farming, I think, has a number of trajectories. One of those would be this more holistic attempt and interest by people to be part of a community that is biodiverse, that produces complicated foods, that produces good food. TV, Central and Western Nebraska's most watched evening news. This is MTV News at 6. From London to Central Nebraska, an international film crew shines a spotlight on a local ranch. Nebraska farmer Kevin Fulton didn't always cuddle chickens. He's a former heavyweight wrestler, now a medium-sized farmer. He and Ron are coming to grips with agroecology. Like Vietnam vet Ron, Kevin's hardly a hippie, but he is proving a successful alternative farmer. You know, people think of big industrial agriculture as intensive agriculture, but what we're doing here is way more intensive. We can produce just as much livestock, run them on pasture systems as we can in these huge confinement systems. It's going to take more land, it's going to take a different mindset, of course. But we produce an incredible amount of food right here on my farm, and we don't put animals in cages or crates. On our farm, we don't bring in manures from outside sources, we don't bring in chemical fertilizers at all. We found out that we could actually produce more. We've had to learn how to farm again, had to learn how to, understand the biology of the soil, how to understand how, animal behavior, and how to manage multiple groups of different species of animals working together. But once you master that, you realize you can produce way more than you ever could conventionally using the sustainable and organic methods that we're now using. I apologize for this mess, but been awfully busy. And I started cleaning last night. My kids were helping me, but we didn't get. My grandparents came over here to farm in 1900, and they came from Northern Ireland near Belfast. We use a lot of the same concepts that maybe my grandfather used. We can use those concepts, but we can apply them using modern technology, and that allows us to get the best of both worlds. And I have interns in here that are on the internet every night looking at different things and trying to figure out problems. It's a problem-solving type environment, and that's very stimulating, really. If we had put as much money into research for eco-agriculture as we have into big ag commodity agriculture, well, we'd be in a whole nother ballgame right now. A whole nother ballgame. We are looking hard at what's going on around the world and trying to borrow concepts from other people. We've taken grazing techniques and stuff that are used in Australia and New Zealand and those kinds of things. So it's a big world out there. We got a long way to go.
government has a role to play here in moving away from industrial agriculture and fostering the kind of farming environment that is about sustainable agriculture. I think that with the right kind of policy environment, with an investment in sort of first-rate science that is agroecological and that pays attention to the environment and to labour concerns and to sustainability concerns, we can feed the world absolutely involving by working with small farmers to improve the kinds of agriculture they're doing at the moment. With some support from the government and imaginative new ways of farming, maybe small ag won't be overwhelmed by big ag after all. If you give up hope and you say, oh, we have to leave it to the big players to do it, it will never happen. Because the big players continue to maintain the status quo, and that is in their nature. You can't blame them, because if things are good for them, why would they want to change? So it is the people at the bottom who are feeling the pinch, who have to organize themselves and say, look, hey, we have to have some changes. And they have to put pressure on their elected representatives to make the kinds of change that they want. Meantime, Ron's not just farming and campaigning, he's also helping distribute food parcels to Nebraska's poor. Oh, it's good to see you. Good to see you. Thank you. Even in the heartland of big ag, there are still hungry mouths to feed, and there'll be plenty more in the future. We like to think we're feeding the world, but that's a myth. It's not happening. With all the technology, we still have hungry people in the world. Oh no way, oh no way, she got the way to leave. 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 Yogi, Swangy,လာပါရှင်ကျမလူမိုးအောင်ပါ DVB ရုပ်မြင်သံကြားရဲ့နေ့လယ်12နာရီသတင်းတွေကိုတင်ဆက်ပေးပါတော့မယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ဒီဇင်ဘာလ30ရက်နေ့ကဖွဲ့စည်းလိုက်တဲ့ COVID-19 ကာကွယ်ဆေးဝယ်ယူရရှိရေးရမုံငွေစီမံခန့်ခွဲမှုစက်ကော်မတီကရမုံငွေကိုနေပြည်တော်ကမြန်မာစီးပွားရေးဘဏ်မှာစာရင်းဖွင့်ပြီးတဲ့နောက်နိုင်ငံတော်အစိုးရကမတီရမုံငွေကိုနိုင်ငံခြားငွေရင်းမှာကျပ်338ဘီလီယံနဲ့ညီမျှတဲ့အမေရိကန်ဒေါ်လာတန်250နဲ့မြန်မာငွေစည်းရင်းမှာငွေကျပ်တန်1000ကိုစတင်ပြီးတော့ထည့်သွင်းထားပေးမယ်လို့စီမံကိန်းဗဏ္ဍာရေးနဲ့စက်မှုဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။ဒါကြောင့်ကာကွယ်ဆေးဝယ်ဖို့ပြည်တွင်းပြည်ပကပါဝင်လှူဒန်းလိုတဲ့ပြည်သူတွေအဖွဲ့အစည်းတွေအနေနဲ့နေပြည်တော်မြန်မာစီးပွားရေးဘဏ်က COVID-19 ကာကွယ်ဆေးဝယ်ယူရရှိရေးရမုံငွေနိုင်ငံခြားငွေစည်းအမှတ် EDC 600012နဲ့မြန်မာကျပ်ငွေစည်းရင်အမှတ် OA 013733ကိုထည့်ဝင်ပြီးတော့လှူဒါန်းနိုင်တယ်လို့ဆိုပါတယ်ရှင်။ COVID-19 ရောဂါကူးစက်ခံရတဲ့အတည်ပြုလူနာအသစ်648ယောက်ထပ်မံတွေ့ရှိခဲ့ပြီးတော့သေဆုံးသူ22ယောက်ထပ်တိုးလာတယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့မနေ့ညထုတ်ပြန်ချက်အရသိရပါတယ်။
သေဆုံးသူ22ယောက်ထဲမှာ18ယောက်ကယောဂအခမ်းရှိသူတွေဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဇန်နဝါရီလ4ရက်နေ့ည8နာရီကနေဇန်နဝါရီလ9ရက်နေ့ည8နာရီအထိတက်ခွဲနမူနာစုစုပေါင်း19980ကိုစစ်ဆေးပြီးစီးခဲ့ရမှာ COVID-19 လူနာသစ်648ယောက်ထပ်မံပြီးတော့တွေ့ရှိခဲ့တာပါ။မြန်မာနိုင်ငံမှာဇန်နဝါရီလ9ရက်နေ့ည8နာရီအထိ COVID-19 အတည်ပြုလူနာစုစုပေါင်းကတော့1,29582ယောက်သေဆုံးသူက2966ယောက်နဲ့စေုံကနေပြီးတော့ဆင်းခွင့်ရရှိသူပေါင်းကတော့1,1805ယောက်ရှိပြီလို့ကျန်းမာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ရှင်။ရန်ကုန်တိုင်းနဲ့ COVID-19 စစ်ဆေးပေးတာဆောင်ရွက်ပေးဖို့ထပ်မံလျှောက်ထားတဲ့ပုဂ္ဂလိကစေယုံစုစုပေါင်းစေယုံကျော်ရှိနေတယ်လို့မြန်မာနိုင်ငံပုဂ္ဂလိကစေယုံများအသင်းတာဝန်ရှိသူကပြောပါတယ်ဒီသတင်းကိုနှန့်ခိုင်ကပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံမှာပုဂ္ဂလိကဆေးရုံပေါင်း2000ကျော်ရှိနေပြီးဒီထဲကိုCOVID-19 စစ်ဆေးကုသပေးနိုင်ဖို့ပထမဦးဆုံးလျှောက်ထားတဲ့ပန်းလိုင်ဆေးရုံအကယ်ဒမီဆေးရုံဆက်စီဆေးရုံနဲ့ရှီလာမင်းဆေးရုံနဲ့အပြင်နောက်ထပ်ဆေးရုံတွေလည်းထပ်မံလျှောက်ထားနေတာပါလက်တလောတော့ပန်းလိုင်ဆေးရုံနဲ့အဟမ်မြန်မာပုဂ္ဂလိကတဝက်ခန်းတွေမှာကိုဗစ်စစ်ဆေးခွင့်ပြုပေးထားပါတယ်ကျမရေးဝန်ကြီးဌာနကနေပုဂ္ဂလိကဆေးရုံချို့ကိုလိုက်လံစစ်ဆေးတာတွေလှုပ်ဆောင်နေပြီးလက်ရှိတော့ခွင့်ပြုချက်ကိုစောင့်စားနေတယ်လို့ဆိုပါတယ်ရန်ကုန်တိုင်းဒေသကြီးမှာရှိတဲ့ပုဂ္ဂလိကဆေးရုံတွေကလျှောက်ကြတာပေါ့လေဆေးရုံကျော်ထပ်လျှောက်တာပေါ့ထပ်လျှောက်တော့နိုင်ငံတော်အစိုးရကနေပြီးတော့ဒီဆေးရုံတွေကိုလိုက်စစ်တယ်စစ်တော့တချို့ဆေးရုံတွေမပြီးသေးဘူးအဲ့ဒါကိုတော့မကြခင်မှာခွင့်ပြုဖို့လဲရန်ကုန်တိုင်းအစိုးရလည်းလူလာတယ်ကိုဗစ်တည်ပြုလူနာတွေအများဆုံးဖြစ်နေတဲ့မန္တလေးပဲခူးတိုင်းမှာရှိတဲ့ပုဂ္ဂလိကဆေးရုံတွေကလည်းကိုဗစ်စစ်ဆေးပေးနိုင်ဖို့လျှောက်ထားဖို့ပြင်ဆင်နေပါတယ်ဒါပြီးဆေးရုံလုံးယုံတွေပြန်လည်ဖွင့်လှစ်ရင်ဆေးရုံလုံးသမားတွေကိုကိုဗစ်စစ်ဆေးနိုင်ဖို့ပုဂ္ဂလိကဆေးရုံများအသင်းဘက်ကရန်ကုန်တိုင်းအစိုးရကိုစာတင်ပြထားတယ်လို့ဆိုပါတယ်ဆိုတော့စက်ရုံမှာတယောက်လောက်ဖြစ်တာနဲ့ကြံတဲ့လူတွေအကုန် quarantine ဆိုတဲ့အခါကျတော့ကျွတ်စက်ရုံတွေပိတ်ထားတော့စီးပွားရေးအဲ့ဒါတွေကတော်တော်များများမှာရှိနေတဲ့အခါကျတော့စက်ရုံအလုပ်ရုံတွေကိုပြန်ဖွင့်နေတယ်ဒါတွေကိုအင်းနဲ့အားနဲ့အများကြီးစစ်ပေးဖို့အတွက်ပုဂ္ဂလိကဆေးရုံတွေကိုလည်းရန်ကုန်တိုင်းအစိုးရအနေနဲ့လုပ်ပေးစီခြင်းတော့ဆရာတို့ဘက်ကလည်းလုပ်ပေးခြင်းတယ်အဲ့ဒီခါကအသွားပြန်စာတွေတင်ထားပြီးသားပေါ့နော်ဆရာတို့ကတင်ထားတာပေါ့ပုဂ္ဂလိကဆေးရုံတွေမှာ COVID-19 ရှိမရှိစစ်ဆေးနိုင်ဖွင့်လျှောက်ထားနိုင်ဖို့ညွှန်ကြားချက်အသစ်တွေကိုဒီဇင်ဘာ18ရက်နေ့ကထပ်မံထုတ်ပြန်ခဲ့ပါတယ်မြန်မာနိုင်ငံပုဂ္ဂလိကဆေးရုံများအသင်းလက်အောက်မှာပုဂ္ဂလိကဆေးရုံပေါင်း230ရုံရှိနေပြီးဒီတဲ့ဆေးရုံချို့မှာ COVID-19 ရှိမရှိအမြန်စစ်ကရိယာ Rapid Antigen Test Kit နဲ့စစ်ဆေးနိုင်ဖို့လျှောက်ထားနိုင်မယ့်အစီအစဉ်ကိုဆောင်ရွက်သွားဖို့လည်းရှိပါတယ်ကျမနန်းခိုင်ပါရန်ကုန်တိုင်းဒေသကြီးတေယူပို့ဆောင်ရေးကြီးကြပ်ကွပ်ကဲမှုအာဏာပိုင်အဖွဲ့ YRTA ကနေရန်ကုန်ကိုကိုကျွန်းခီးစဉ်တွေကို2020ခုနှစ်ထဲကစတင်ပြေးဆွဲခဲ့တာဖြစ်ပြီးတော့သရုပ်ထအကြိမ်ပြေးဆွဲတဲ့ခီးစဉ်ကိုတော့ဇန်နဝါရီလ6ရက်နေ့မနက်ပိုင်းကပြန်လည်ပြီးတော့ပြေးဆွဲခဲ့ပါတယ်။ဒီခီးစဉ်မှာအစိုးရဝန်ထမ်းတွေရဲတပ်ဖွဲ့ဝင်တွေနဲ့စီပင်အလုပ်သမား62ဦးပါဝင်ပါတယ်။ဒါ့အပြင် YESC မီလီယံအထောက်အကူပစ္စည်းတွေနေဆက်စီပင်ကုန်ပစ္စည်းတွေနဲ့တပ်မတော်ကုန်ပစ္စည်းတန်ချိန်ပေါင်း350လောက်ပါဝင်တယ်လို့ YRTA တွဲဘက်အတွင်းမှုဦးလာအောင်ကပြောပါတယ်လက်ရှိရန်ကုန်ကိုကိုကျွန်းခီးစဉ်ကိုရန်ကုန်တိုင်းအစိုးရအစီအစဉ်နဲ့ YRTA အဖွဲ့ကပူးပေါင်းစီစဉ်တာဖြစ်ပြီးတော့ခီးစဉ်တစ်ခါကိုငွေကျပ်သိန်းပေါင်း350နဲ့တင်မောကိုငှားရမ်းပြီးတော့ပြေးဆွဲတာလို့ပြောပါတယ်ရှင်ကိုဗစ်အကျပ်တဲကြောင့်ရန်ကုန်ထဲမှာရောင်းချနေတဲ့စားတောက်ဆိုင်တွေက90ရာခိုင်နှုန်းလောက်ဟာပိတ်သိမ်းသွားမဲ့အနေအထားမှာရှိနေပါတယ်ဒီသတင်းကိုတော့နေလင်းအောင်ကပေးပို့ထားပါတယ်ရှင်COVID-19 ရောဂါကြောင့်ပြည်သူတွေအနေနဲ့မလိုအပ်ရင်အပြင်မထွက်ဘဲအိမ်ထဲမှာနေကြဖို့အပြင်ထွက်ရင်လည်းထုတ်ပြန်ထားတဲ့စည်းကမ်းချက်တွေလိုက်နာဖို့စားတောက်ဆိုင်တွေပါဆယ်ပဲရောင်းချဖို့ထုတ်ပြန်ကြေညာချက်ဟာအခုချိန်ထိတက်တန်းတိုးလာတာ6လနီးပါးရှိလာတဲ့အချိန်မှာဝန်ထမ်းအများပြားနဲ့လုပ်ရတဲ့စားတောက်ဆိုင်လုပ်ငန်းတွေဟာခက်ခဲကြက်တွေနဲ့ရင်ဆိုင်လာကြရပါတယ်။စားတောက်ဆိုင်လုပ်ငန်းတွေရေရှည်ဒီတိုင်းဆက်သွားမယ်ဆိုရင်ပိတ်သိမ်းသွားတော့မယ့်အနေအထားမှာရှိနေပါတယ်။အခုဆိုရင်မြန်မာနိုင်ငံစားတောက်ဆိုင်လုပ်ငန်းရှင်များအသင်းဗဟိုတင်ပြလာတဲ့ကိန်းဂဏန်းအချက်လက်တွေအရရန်ကုန်ထဲမှာရှိတဲ့စားတောက်ဆိုင်တွေက90ရာခိုင်နှုန်းဟာပိတ်သိမ်းသွားတော့မယ့်အနေအထားမှာရှိနေတယ်လို့အသင်းတာဝန်ရှိသူကပြောပါတယ်။တရားမှာတော့90ရာခိုင်နှုန်းကတော့ဒီတိုင်းကျွန်တော်တို့ရဲ့ survey အရဆိုရင်တော့90ရာခိုင်နှုန်းကတော့ပိတ်သွားမယ့်အခြေအနေရှိတယ်ဗျ။အခုလက်ရှိအခြေအနေမှာတော့ဟုတ်ကဲ့။ဒါပေမဲ့တော်တော်လေးကတော့အခြေအနေမကောင်းတော့အခုတော့မှဒါပြန်ပြီးတော့ဖုန်ကန်ဒီလေးမှာအခုနိုင်ငံသားတွေမှာပြန်ဖြစ်နေပြန်ပြီအခုယူရီးယားမှာတဖြည်းဖြည်းနဲ့ထိုင်းမှာပေါ့နော်ထိုင်းတောက်လျှောက်တက်နေတယ်ကျွန်တော်တို့အခုသတင်းတွေရတာပေါ့နော်ဒါကတော့အတီးတော့မပြောရသေးဘူးပေါ့ယူရီးယားထိုင်းမှာလည်းကျွန်တော်တို့ဗမာအလုပ်သမားတွေထဲမှာတော်တော်တွေ့တယ်ပြောတယ်ဟုတ်ကဲ့ပါဆရာဟိုအဲ့ဒါတွေကကျွန်တော်တို့နိုင်ငံကိုမကြခင်ရိုက်ခတ်တော့မှာဗျထပ်ပြဒါကိုစိုးရိမ်နေရတော့ထပ်ပြတိကျမှုတွေထပ်ပိုဖြစ်လာမလားဆိုပြီးတော်တော်စိုးရိမ်နေရ
လုပ်ငန်းအများစုပုံမှန်လက်ပတ်နေကြသလိုလမ်းတွေပေါ်မှာလည်းလူတွေတော်တော်များများပြန်လည်သွားလာနေကြပါတယ်ဒါပေမဲ့အလုပ်သမားဝန်ထမ်းများများနဲ့လက်ပတ်နေရပြီးပါဆယ်စနစ်နဲ့သာရောင်းချခွင့်ပြုထားတဲ့စားတောက်ဆိုင်လုပ်ငန်းတွေအပြီးရနာမဲ့အခြေအနေတွေမှာရှိနေပါတယ်ကိုဗစ်ကာလဆိုတော့ဖိုင်တွေပို့လို့မရဘူးဆိုတော့ဖိုင်ရှော့ပေးတာတူပဲရှိတယ်။ဒါတော့ဒီတာလည်းမသုံးလည်းပဲဒီတိုင်းပဲကိုတိုင်းပဲနေနေရ။တော့လည်းမရောပါဘူး။လူလည်းမရှိသုံးလည်းမသုံးပဲနဲ့။ပြောသူဟိုမှာလေးပဲကိစ္စတို့ဟိုတယ်ကိစ္စတို့ပဲသူတို့လုပ်နေတာပြီးတော့ကိစ္စတွေနဲ့ဟုတ်တယ်တော့တဲ့ဒီသူတို့ဘာမှပြုတော့မစားဘူးလုပ်လည်းမလုပ်ဘူး။အဲ့ဒါပဲကြည့်လို့ဝေးပါဦးလို့ကိုဗစ်ပထမလိုင်းနဲ့ဒုတိယလိုင်းကြားဇွန်လနဲ့ဇူလိုင်လမှာအနည်းငယ်ပြန်လည်ဖြေလျှော့ခဲ့ပြီးမဲ့အဲ့ဒီနောက်ပိုင်းကန့်သက်ချက်တွေကြောင့်လုပ်ငန်းတော်တော်များများထိခိုက်နေတာတွေဟာဒီကနေ့အထိအဆုံးမသတ်သေးပါဘူးဒီအချိန်မှာလုပ်ငန်းအားလုံးနှီးပါဟာအကျက်အတဲတွေနဲ့ရင်ဆိုင်နေကြရပါတယ်အဲ့ဒီထဲမှာအသေးစားစီးပွားရေးလုပ်ငန်းတွေဖြစ်တဲ့စားတောက်ဆိုင်လုပ်ငန်းတွေဟာဝန်ထမ်းအများပြားနဲ့လုပ်ကင်ရတဲ့လုပ်ငန်းဖြစ်တဲ့အတွက်ကြာလာရင်အားလုံးနှီးပါရပ်နားရမယ့်အခြေအနေတွေမှာရှိနေပါတယ်စားတောက်ဆိုင်လုပ်သမားတွေကဘာဖြစ်နေလဲဆိုတော့ကျွန်တော်တို့ဒီဟောပေါ့နော်အစိုးရရဲ့ဒီထုတ်ပြန်ချက်တွေကိုလိုက်နာပြီးတော့ပိတ်ထားတဲ့ဆိုင်တွေကစားတောက်ဆိုင်ကလုပ်သမားတွေကဒုက္ခရောက်နေတယ်အဲ့ဒါအစိုးရရဲ့ဒီထုတ်ထားတဲ့ထုတ်ပြန်ချက်တွေကိုမလိုက်နာပဲခိုးဖွင့်တဲ့ဆိုင်တွေကတော့ဘာမှသိပြဿနာမရှိဘူးပေါ့ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကလည်းအဲ့မှာကျွန်တော်တို့စားတောက်ဆိုင်တွေအနေနဲ့ကလည်းအဲ့မှာတော်တော်လေးဥရတာဖြစ်တာပေါ့နော်ဘာလို့ဆိုတော့ခိုးဖွင့်တဲ့ဆိုင်တွေကြောင့်လည်းအေးမြူဒီလိုမျိုးအစိုးရဒီညွှန်ကြားချက်တွေတိုင်းလိုက်နာပြီးတော့ပိတ်ထားတဲ့ဆိုင်တွေမှာလည်းဒုက္ခတွေဖြစ်ဆိုတော့ဘာဆက်လို့အမှန်းတော့မသိတော့ဘူးဖြစ်နေတယ်အခုဆိုရင်စားတောက်ဆိုင်လုပ်ငန်းတွေဟာပါဆယ်စနစ်နဲ့ပဲရောင်းချနေရပြီးဆိုင်တိုင်းစားဝင်ပိတ်ထားတဲ့ကာလတွေကြာလာတော့စားတောက်ဆိုင်လုပ်ငန်းတွေဟာရောင်းအားထက်ဝက်အောင်လျော့သွားပြီးခန့်ထားတဲ့အလုပ်သမားဝန်ထမ်းတွေနဲ့မိသားစုစားဝတ်နေရေးပါအခက်အခဲတွေရှိလာပါတယ်စားတောက်ဆိုင်လုပ်ငန်းတချို့ဆိုရင်ကိုဗစ်ဖြစ်ကြတဲ့ကပြန်ဖွင့်ဖို့မျှော်လင့်ချက်မရှိတော့လို့ဆိုပြီးဖျက်သိမ်းလိုက်ရတာတွေရှိလာတယ်လို့မြန်မာနိုင်ငံစားတောက်ဆိုင်လုပ်ငန်းရှင်များအသင်းဗဟိုကပြောပါတယ်ကျွန်တော်နေလင်းအောင်ပါကချင်ပြည်နယ်ပူတာအိုခရိုင်ခေါလံဖူးမြို့နယ်စီတန်းအုပ်စုရှင်းခေါရွာမှာနေထိုင်ကြတဲ့ဒေသခံပြည်သူတွေကကိုဗစ်ကာလအတွင်းစာဝတ်နေအခက်အခဲနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေက DVB ကိုပြောပါတယ်ရှင်းခေါရွာဟာတရုတ်နယ်စပ်ကကျေးရွာဖြစ်ပြီးတော့ကိုဗစ်ကာလမှာနယ်စပ်ပိတ်နေလို့ဒေသခံပြည်သူတွေကစားရေးတောက်ရေးအခက်အခဲနဲ့ရင်ဆိုင်နေရတာပါပူတာအိုဘက်ကစိုက်အိတ်တွေထောက်ပံ့ပေးနေတယ်ဆိုပေမဲ့လမ်းလျှောက်ပြီးတော့ခေါင်းနဲ့3ရက်ခရီးထမ်းနေရပြီးလားနဲ့မြင်ငှမယ်ဆိုရင်လည်းရှင်းခေါရွာအထိတကောင်ကို2သိန်းဝန်းကျင်ပေးရတော့ပြည်သူတွေကမတက်နိုင်ကြလို့အခက်အခဲအမျိုးမျိုးတွေ့ကြုံနေရတယ်လို့ဒေသခံဦးမဖန်းစားအောင်ကဆိုပါတယ်ရှင်းခေါဒေသခံတွေကမိသားစုဝင်ငွေအဖြစ်ရှားကောပင်ကိုအတိကစိုက်ပျိုးရောင်းချခဲ့ကြပေမဲ့ကိုဗစ်ဖြစ်သွားတော့ဈေးကွက်လည်းမရှိဘဲနဲ့ရှားကောမရောင်းရတဲ့အတွက်စံမဝယ်နိုင်တဲ့မိသားစုတွေတောင်ရှိတယ်လို့ပြောပါတယ်ရှင်းခေါရွာဟာအင်ဂျီ200ဝန်းကျင်လောက်ရှိပြီးတော့လူမနေတဲ့အိမ်တွေနဲ့ဆိုရင်တော့အင်ဂျီ300နီးပါးရှိတဲ့ရေခဲဖုံးလွှမ်းရာကျေးရွာတစ်ခုလည်းဖြစ်ပါတယ်ပူတာအိုမြို့ကနေရှင်းခေါရွာအထိကားမော်တော်ဆိုင်ကယ်နဲ့ဆိုရင်တော့2ရက်ခြေကျင်နဲ့ဆိုရင်တော့3ရက်ကြာလမ်းလျှောက်ပြီးမှရေခဲဖုံးလွှမ်းတဲ့ရှင်းခေါရွာကိုရောက်ရှိတယ်လို့သိရပါတယ်ရှင်တွေ့ဆုံမှုတတိယနေရာကိုညှိနှိုင်းမရလို့ NLD နဲ့မွန်ညီညွတ်ရေးပါတီ MUP တို့ဆွေးနွေးပွဲပြတ်တဲ့အပေါ်တိုင်းရင်းသားပါတီတချို့ကစိတ်ပြတ်နေကြပြီးတော့နေရာကိစ္စဟာကြီးမားတဲ့ပြဿနာမဟုတ်ဘူးလို့နိုင်ငံရေးလေလာသုံးသပ်သူတွေကဆိုပါတယ်။ကိုကသတင်းပေးပို့ထားပါတယ်ရှင်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့မွန်ညီညွတ်ရေးပါတီတို့ဟာဇန်နဝါရီလ4ရက်နေ့ကတွေ့ဆုံဖို့စီစဉ်ထားပေမဲ့နေရာညှိနှိုင်းမရတာကြောင့်ဆွေးနွေးပွဲပြတ်သွားခဲ့တာပါ။အခုလိုတတိယနေရာညှိနှိုင်းမရတာကြောင့်ဆွေးနွေးပွဲပြတ်သွားတဲ့အပေါ်တိုင်းရင်းသားပါတီတချို့ကတော့စိတ်ပြတ်နေကြပါတယ်။ခိုင်တဲ့အပြည့်အဝနဲ့အလေးအနက်ထားဖို့လိုတယ်။အဲ့ဒီလိုအလေးနဲ့ထားလိုက်ရင်ဒါပြဿနာကြည့်ချင်လို့ရတယ်။အခုကမော်မဖြစ်တဲ့ကိစ္စကဒီကဘာမဟုတ်တဲ့နေရာကိစ္စနဲ့ဒါတစ်ဖက်နဲ့တစ်ဖက်အဲ့ဒီဖြစ်သွားတာကတော့ဒါခိုင်ချက်ကိုမပြောရကြလို့ပဲလို့ပဲမြင်တယ်။ခိုင်ချက်ပြောရတဲ့အပွဲတွေဆိုပြီးဒါနေရာတစ်ခုမှာပြဖို့အတွက်ဆွေးနွေးဖို့အရေးကြီးလိုအပ်တယ်လို့တစ်ခါတည်းလေးနဲ့ခိုင်ရင်ဒီကနေ့မပြည့်ရကြမရှိဘူးမြင်နေတာကျွန်တော်တို့ကရောဒီကမီယာကျွေးတာနဲ့ပဲဒါပြစ်သွားတယ်ဆိုတော့မဖြစ်ဘူးလို့ကျွန်တော်တို့မြင်တယ်တစ်ဖက်ကတိုင်းသားဖက်နဲ့စဉ်းစားမယ်ဆိုလို့ရှိလဲဒါပူလွတ်လွတ်လပ်ဖြစ်တဲ့နေရာကိုပဲဒါသူကလိုချင်တဲ့သဘောမျိုးပါကျွန်တော်လည်းအဲ့တိုင်းပါပဲ
တော့ NLD ပြလဲဒါတချို့နေရာတွေကသူ့ပါတီမှာဖြစ်နေဆိုတဲ့အမှုတွေလည်းဒါတစ်ဖက်သားနေမယ်လို့တစ်ဖက်သားဒါတစ်ဖက်သားဆန်တယ်ပေါ့နော်အဲ့လိုတော့ကျွန်တော်မြင်ပါတယ်တက်ပြနေရတဲ့ဟာမျိုးတွေပဲဒါကျွန်တော်တွေ့တယ်မအောင်လို့ကျွန်တော်မြင်ပါတယ်ဒီရှေ့ဆက်ချင်းလေးဘောတွေကဖြစ်လာလားမဖြစ်လာဘူးလားဆိုတာ NLD ပေါ်မှာပဲသဘော NLD ပေါ်မှာလည်းပြမှုတည်ပါလိမ့်မယ်ကျွန်တော်တို့ကပြည်တော်စုအကျိုးရှိနေဆိုလို့ရှိရင်ပဲဖွဲ့စည်းပဲပါတီနဲ့မဆိုတက်ပြနေရတနေရာမှာတွေ့လို့ကလာလာမယ်ဆိုလို့ရှိရင်တော့လက်ခံတွေ့ဆုံဖို့ကကျွန်တော်တို့မှာအဆင်ပြေရှိပါတယ်ကျွန်တော်တို့မှာဒီပေါ်မှာဘာမှအကြောင်းလည်းမရှိသေးပါဘူးဒါပေမဲ့အခုကိစ္စဟာကြီးမားတဲ့ပြဿနာမဟုတ်တဲ့အတွက်နှစ်ဖက်ပြန်လည်ညှိနှိုင်းပြီးတွဲဆုံလို့ရနိုင်တယ်လို့နိုင်ငံရေးလေ့လာသုံးသပ်သူတွေကဆိုကြပါတယ်အစ္စရေးပါလက်စတိုင်းတို့ညှို့လူရံပဲကြီးတယ်မှာမဟုတ်ပဲဟုတ်တယ်တို့ကကိုယ်နိုင်ငံတွေကလူချင်းချင်းပဲဗမာပြုတ်တွေပေါ့ဗျာအဲ့ဒါတော့အကဲပိုလုံးအားကြီးသွားတာပေါ့နော်ကနဦးသစ္စာပြောတဲ့လူကတော့အာဏာရပါတီပေါ့ဗျာအဲ့ဒါတော့နည်းနည်းတော့သိခံမှာပေါ့နော်ဒီကလူနိုင်ငံပေါ်ညာပဲဒီလိုမျိုးကြီးအားလုံးပါနေအောင်ဘလို့လုပ်နေဆိုတော့ဒီစိတ်သက်တဲ့သဘောကိုရှိနေတာလေကျွန်တော်တခါတကယ်ဒီကလည်းဒီမှာတော့နောက်တစ်ခါမုံမတက်တယ်လည်းရတာပဲဒီတော့ပါခဲ့လို့အဲ့ဒါကြီးအဲ့လိုကြီးတန်းတူနေဆိုလို့ရတလားပုံတော့ဒါရဲစဉ်းစားရရှိတာပေါ့ဒါမဲ့တရားသူကြီးမှထိခိုက်မှုဖြစ်နိုင်မှာဒါပြန်တွေ့ရရတာပဲလေနေနေပြီးတိုင်းရင်းသားပါတီတွေနဲ့တွဲဆုံဆွေးနွေးဖို့ NLD ပါတီကဖွဲ့စည်းထားတဲ့3ဦးပါအဖွဲ့ဟာကချင်ပြည်နယ်မှာတွဲဆုံဆွေးနွေးစဉ်ကအနိုင်ရထားတဲ့တိုင်းရင်းသားပါတီတွေကရွေးကောက်ခံကိုယ်စားလှယ်တွေပါဝင်တဲ့အဖွဲ့နဲ့တွဲဆုံဆွေးနွေးခဲ့တာပါရခိုင်ကယားမွန်နဲ့ရှမ်းပြည်နယ်တို့မှာအနိုင်ရထားတဲ့တိုင်းရင်းသားပါတီတွေကတော့ NLD ပါတီနဲ့တွဲဆုံဖြစ်ခဲ့ရင်ပါတီအနေနဲ့ပဲတွဲဆုံဆွေးနွေးမယ်လို့ပြောဆိုကြပါတယ်ဒါနိုင်ငံရဲ့အရေးအရာဖြစ်တဲ့အတွက်နိုင်ငံရေးသမားတွေနဲ့ဒါအကျိုးဝင်တဲ့သက်ဆိုင်ရာတွေနဲ့အဲ့ဒါကြောင့်ဒီရေးကောက်ပွဲမှာနိုင်ငံလူတစုကိုဖိတ်ခေါ်တာတဲ့ဒါနိုင်ငံရေးပါတီကနိုင်ငံရေးကောင်းဆောင်တွေအဲ့ဒီနိုင်ငံရေးပါတီနဲ့လက်ရှိလုပ်ကိုင်နေတဲ့နိုင်ငံရေးကောင်းဆောင်တွေနဲ့သူတို့တွေ့နေတာတော့အကောင်းဆုံးပါဗျာကျွန်တော်တို့ကတော့အဲ့ဒီလိုပဲခံယူရတယ်ဒီကစီပီနဲ့တွေ့ဖို့ဒီသင်ထားပါတယ်ကျွန်တော်တို့အနေနဲ့ကနိုင်ငံကိုယ်စားလှယ်တွေကတော့ဒါအပိုင်းပေါ့နော်ဒါနဲ့ဒီအထက်ကကျွန်တော်တို့ဒီ energy နဲ့ကျွန်တော်တို့တိုင်းဒေသပါတီတွေပြောနေမှာပါတီတွေကပြုနေတဲ့ပုံမှန်ဖြစ်ပါတယ်2020ရွေးကောက်ပွဲအပြီး NLD ပါတီကတိုင်းရင်းသားပါတီတွေနဲ့တွဲဆုံဆွေးနွေးဖို့ဗဟိုအလုပ်မှုဆောင်အဖွဲ့ဝင်3ဦးပါအဖွဲ့ကိုတာဝန်ပေးအပ်ထားတာပါအဲ့ဒီအဖွဲ့ဟာ2021ဇန်နဝါရီလ1ရက်နေ့ကကချင်ပြည်နယ်မှာအနိုင်ရတိုင်းရင်းသားပါတီတွေကကိုယ်စားလှယ်တွေနဲ့ဆွေးနွေးခဲ့ပြီးဇန်နဝါရီလ4ရက်နေ့မှာမွန်ညီညွတ်ရေးပါတီနဲ့တွဲဆုံဖို့စီစဉ်ခဲ့တာဖြစ်ပါတယ်ကျွန်တော်အကပါတမတော်သားတွေမဲပေးခဲ့တဲ့မြို့နယ်200ကျော်တဲကမြို့နယ်25ခုမှာထပ်နေတဲ့မဲစီရင်တွေနဲ့မဲမတ်သမာမှုဖြစ်စေတိုင်းနဲ့ဆိုတဲ့မဲစီရင်တွေကိုတမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဇန်နဝါရီလ9ရက်နေ့ညပိုင်းမှာထပ်မံပြီးတော့သတင်းထုတ်ပြန်ထားပါတယ်။ကိုကြိမ်မြောက်အနေနဲ့ထုတ်ပြန်လိုက်တဲ့အဲ့ဒီထုတ်ပြန်ချက်ထဲမှာတော့မောက်မဲလဲချဖရူဆိုမဲဆက်ရှားတော်တာပေါင်တနုပြူညောင်တုံညောင်ဦးမတရာကြောက်ဆယ်ဘီလင်းကြိုက်တူစစ်တွေဂွလာရှူဟိုပန်ကြောင်မဲနမတူမိုးကောင်မိုင်းတုံမန်စီပူတာအိုမော်ဘီနဲ့ရန်ကင်းမြို့နယ်တွေပါဝင်လာခဲ့တာဖြစ်ပါတယ်စစ်စစ်တွေးရှိချက်တွေအနေနဲ့မဲမတ်သမာမှုပြုနိုင်တဲ့ထပ်နေတဲ့မဲစင်းအရေးအတွက်နဲ့မဲမတ်သမာမှုဖြစ်နိုင်တဲ့ဆိုတဲ့မဲစင်းအရေးအတွက်စုစုပေါင်း9,28,608ခုကိုတွေ့ရှိခဲ့တယ်လို့ဆိုပါတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတော့တပ်မတော်ကစစ်ဆေးနေတဲ့မဲစင်းတွေဟာနိုဝင်ဘာလ10ရက်နေ့ရွေးကောက်ပွဲမှာအသုံးပြုခဲ့တဲ့နောက်ဆုံးမဲစင်းကိုအခြေခံထားတာမဟုတ်ဘူးလို့ကြေညာထားပါတယ်မြန်မာနိုင်ငံမှာကျင်းပပြည်စည်းခဲ့တဲ့2010ပြည့်နှစ်ရွေးကောက်ပွဲဟာကြိုတင်မဲပြဿနာတွေနဲ့ကြုံတွေ့ခဲ့ရသလို2015ခုနှစ်ရွေးကောက်ပွဲကာလတွေတုန်းကလည်းမဲစည်းရင်မှန်ကန်ဖို့30%သာအာမခံနိုင်တယ်လို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောခဲ့ပေမဲ့တပ်မတော်အနေနဲ့အခုလိုမျိုးစစ်တာမျိုးမရှိခဲ့ပါဘူးရွေးကောက်ပွဲလေးလာစောင့်ကြည့်တဲ့အရက်ဖက်အဖွဲ့အစည်းတွေကတော့ကော်မရှင်မှာအားနည်းချက်တချို့ရှိခဲ့တာမှန်ပေမဲ့နေရာတိုင်းမှာမတမာမှုဖြစ်ခဲ့တာမျိုးတော့မဟုတ်ဘူးလို့သုံးသပ်ပြောပါတယ်ရှင်မောင်နှောခရိုင်အတွင်းမှာရွေးကောက်ပွဲကျင်းပဖို့အတွက်အခက်အခဲမရှိဘူးလို့နိုင်ငံရေးပါတီတွေကပြောဆိုပါတယ်ဒီသတင်းကိုတော့စုစုသွဲကပေးပို့ထားပါတယ်ရှင်
ရခိုင်ပြည်နယ်မောင်တော်ခရိုင်မှာပါဝင်တဲ့မောင်တော်မြို့နယ်ဘူးတိတောင်မြို့တွေမှာရွေးကောက်ပွဲကျင်းပဖို့အတွက်အခက်အခဲမရှိနိုင်ဘူးလို့နိုင်ငံရေးပါတီအသီးသီးကပြောပါတယ်။အမှန်တကယ်ရွေးကောက်ပွဲပြန်လည်ကျင်းပမယ်ဆိုရင်အဆင်ပြေမဲ့အခြေအနေမှာရှိတယ်လို့ရခိုင်မျိုးသားပါတီ ANP တာဝန်ရှိသူကပြောပါတယ်။အမှန်တကယ်အပြင်ကျွန်တော်တို့ရွေးကောက်ပွဲပြန်လည်ကျင်းပမယ်ဆိုရင်အဆင်ပြေမဲ့အခြေအနေမှာရှိပါတယ်။ဘာဖြစ်လဲဆိုတော့နှစ်ဖက်ဖြစ်နေတဲ့ဒီတိုက်ပွဲတွေကိုနှစ်ဖက်စလုံးကရက်ပြီးတော့ရွေးကောက်ပွဲလုပ်ဖို့တော့တောင်းဆိုနေကြတဲ့အခြေအနေတွေရှိတယ်။သမ္မတကလည်းရွေးကောက်ပွဲလုပ်ဖို့အတွက်ကိုပြည်သူလူထုပူးပေါင်းပါဝင်ဖို့အတွက်ကိုနှိုးဆော်ထားတာရှိတယ်။ဒါပေမဲ့ကျွန်တော်တို့ဒီဘူးတော်မှုတွေအနေနဲ့ရောမိုးရုံးမှုတွေအနေနဲ့ရောကျွန်တော်တို့ဒီတခြားမှုတွေမှာကျွန်တော်တို့ရွေးကောက်ပွဲလုပ်မယ်ဆိုရင်လုပ်လို့ရတဲ့အခြေအနေမှာရှိပါတယ်။ရခိုင်ပြည်နယ်မှာမြို့နယ်18မြို့နယ်ရှိတဲ့အထက်ကစစ်တွေကြောက်ဖြူမန်အောင်ရန်ပြည်တန်တွေတောင်ကုန်းကော့စားတဲ့မြို့နယ်၈ခုမှာသာ2020ပါတီစုံထွေထွေရွေးကောက်ပွဲကိုကျင်းပနိုင်ခဲ့ပါတယ်။ပေါက်တော်ပုံနှကျွန်းရသေတောင်ဘူးတိတောင်မောင်တော်ကြောက်တော်မင်းပြားမြေပုံနဲ့မြောက်ဦးမြို့နယ်တွေမှာတော့ရွေးကောက်ပွဲမကျင်းပနိုင်ခဲ့သလိုရွေးကောက်ပွဲကျင်းပခဲ့တဲ့မြို့နယ်တချို့မှာလည်းရွေးကောက်ပွဲမကျင်းပနိုင်သေးတဲ့ကြေးရွာတချို့ရှိနေသေးတာပါ။ကြေးရွာတွေအားလုံး30နီးပါးလောက်ပေါ့နော်30ဝန်းကျင်လောက်ကမြို့ပေါ်ရောက်နေတဲ့အခါကျွန်တော်ငြိမ်းချမ်းမှုလည်းရှိတဲ့အခါကျွန်တော်တို့ရွေးကောက်ပွဲလုပ်တဲ့ပို့လို့အဆင်ပြေပါတယ်မြို့ပေါ်လူတွေအောင်စုနေတော့ရှိတာပေါ့နော်ကျွန်တော်တို့ရွေးကောက်ပွဲပြန်ကျင်းပမယ်ဆိုလို့လည်းကျင်းပလို့ရတဲ့အနေအထားရှိပါတယ်လက်ရှိဘူးတိတောင်မြို့နယ်မှာရှိတဲ့ကြေးရွာတွေကဒေသခံတွေဟာဘူးတိတောင်မြို့ပေါ်ကစစ်ဘေးရှောင်စခန်းတွေနဲ့စုရက်တွေမှာစစ်ဘေးရှောင်ခလုံးနေကြတာဖြစ်တဲ့အတွက်ရွေးကောက်ပွဲပြုလုပ်မယ်ဆိုရင်မေးထိဖို့အခက်အခဲမရှိဘူးလို့ဆိုပါတယ်ဒီအခုလက်နက်ကင်ဖွေးစည်းနှစ်ခုတွေ့ရမယ်ကျွန်တော်ဒေသမှာဆိုတော့အဲ့ဒီဖွေးစည်းနှစ်ခုကတော့သူတို့ကရေကောက်ပွဲဖြစ်ဖို့အတွက်တိတ်တွန်းလာတယ်ရှိတယ်ဒီအစိုးရအနေနဲ့လည်းသူပူပေါင်းပါဝင်ပြီးတော့ဒီဟောပေါ့ဘုံလုံးလုံးစီရှင်တယ်ပြည်သူတွေရဲ့အရေးကိုတွေးပြီးတော့ပြည်သူတွေရဲ့ရှေးတွေအနာဂတ်အတွက်ပူပေါင်းပြီးဆင်ရစီရှင်ပါတယ်လို့ပြောချင်ရှင်စစ်ရေးပဏိပခပြင်းထန်မှုတွေကြောင့်ရွေးကောက်ပွဲမကျင်းပနိုင်ခဲ့တဲ့မြို့နယ်9ခုထေးကကြောက်တော်မြို့နယ်ဘူးတိတောင်မြို့နယ်တွေကို2020ခုနှစ်နိုဝင်ဘာလ28ရက်နေ့ကဂျပန်အစိုးရရဲ့ထူးကိုစလီမစ္စတာယိုဟီဆာဆာကာဝါနဲ့အဖွဲ့တွားရောက်လေ့လာခဲ့ပါတယ်။အဲ့ဒီဒေသတွေမှာရွေးကောက်ပွဲကျင်းပရန်အဆင်သင့်ရှိနေကြောင်းကိုနိုင်ငံတော်အတိုင်ပင်ခံနဲ့ရွေးကောက်ပွဲကော်မရှင်ကိုတင်ပြတိုက်တွန်းခဲ့ပေမဲ့လက်ရှိအရှင်အထိအစိုးရကတစုံတရာပြောဆိုထားတာမရှိသေးပါဘူး။ကျွန်မကတော့စုစုသွေးပါ日本からね、僕、これ選挙を早くやりたいなと。ကရင်ပြည်နယ်မြောက်ရီမြို့မှာကိုဗစ်ကာလမှာ mask မတပ်ဆင်တဲ့သူတွေကိုတန်ငွေ200ကျပ်နဲ့တင်ရိုက်တာတွေကိုပြုလုပ်နေပါတယ်။ဒီကနေ့ဇန်နဝါရီလ6ရက်နေ့မနက်ပိုင်းမှာကျန်းမာရေးဌာနကဦးဆောင်ပြီးတော့စီပင်တာယာရေးအဖွဲ့မြန်မာနိုင်ငံရဲတပ်ဖွဲ့အုပ်ချုပ်ရေးဆိုင်ရာနဲ့တပ်ဆိုင်ရာအဖွဲ့တွေကနေပူးပေါင်းပြီးတော့မြောက်ရီမြို့လူထုတက်တဲ့နေရာဖြစ်တဲ့မြောက်ရီမြို့ဘရင်နောင်ဈေးကြီးကျွန်းတော်ဈေးကြီးကြံကင်းဈေးကြီးနဲ့ညဈေးကြီးတခြားဈေးတွေကို mask မတပ်ဆင်တဲ့သူတွေကိုဝင်ရောက်ပြီးတော့စစ်ဆေးတန်ရိုက်တာဖြစ်ပါတယ်။တန်ရိုက်လို့ရတဲ့ငွေတွေကစီမံတန်ငွေအဖြစ်150ကျပ်ပေးသွင်းပြီးတော့ကျန်တဲ့90ကျပ်ကိုတော့ mask ပြန်ဝယ်စနစ်နဲ့ပြုလုပ်နေတာပါ။မြောက်ရီမြို့မှာပထမအကြိမ် mask မတပ်တဲ့သူ59ဦးတန်ကြေးကောက်ခံနိုင်ခဲ့ပြီးတော့ဒုတိယအကြိမ်မှာ mask မတပ်တဲ့သူ69ဦးကိုတန်ကြေးကောက်ခံခဲ့ပါတယ်။မြောက်ရီမြို့မှာကိုဗစ်ကူးစက်လူနာစုစုပေါင်းအနေနဲ့ကတော့900ကျော်စိတ်ုံစင်လူနာကတော့400နီးပါးနဲ့ကုသဆဲလူနာကတော့104ဦးနဲ့သေဆုံးသူ1ယောက်ရှိပါတယ်ရှင်။တရုတ်မြန်မာအဓိကနယ်စပ်ဂိတ်တွေဖြစ်တဲ့မူဆယ်မှန်ဝင်းဂိတ်နဲ့ကျင်းစန်းကျော်ဂိတ်တို့ကိုဇန်နဝါရီလ9ရက်နေ့ကနေစတင်ပြီးတော့နှစ်နိုင်ငံသဘောတူညီမှုနဲ့အချိန်တိုးမြင့်ဖွင့်လှစ်လိုက်ပါတယ်ဒီသတင်းကိုဆိုရှယ်ချစ်ပိုင်းကပေးပို့ထားပါတယ်ရှင်။ဇန်နဝါရီ9ရက်နေ့ကနေစတင်ပြီးနိုင်ငံသဘောတူညီမှုအရမြန်မာတရုတ်အဓိကနယ်စပ်ဂိတ်ဖြစ်တဲ့မူဆယ်မန်ဝင်းဂိတ်ကို24နာရီဖွင့်လှစ်သွားမှာဖြစ်ပြီးတော့ချင်းစန်းကျော်ဂိတ်ကိုလည်းဖွင့်လှစ်ချိန်4နာရီထပ်မံတိုးမြင့်လိုက်ပါတယ်။အရင်ကမန်ဝင်းဂိတ်ကိုမြန်မာစံတော်ချိန်မနက်6နာရီခွဲကနေည9နာရီအထိသာဂိတ်ဖွင့်ပြီးကုန်စည်ပို့ဆောင်မှုတွေကိုအစားထိုးရင်မောင်းစနစ်နဲ့ဆောင်ရွက်စေခဲ့တာဖြစ်ပါတယ်။ဇန်နဝါရီ9ရက်နေ့ကနေစတင်ပြီး24နာရီဖွင့်လှစ်ဆောင်ရွက်ခွင့်ပြုတာကိုစံသက်ကာလ10ရက်လှုပ်ဆောင်သွားမှာပါ။24နာရီဖွင့်ပြီးတော့10ရက်စံပတ်တော့အောင်နေဒီဂိတ်ကိုကုန်တင်ယာကြီးတွေ24နာရီဝင်ထွက်ခွင့်ပြုနေတယ်ဒီကိုဗစ်ကာလမှာဒါနည်းနည်း6နာရီခွဲကနေည9နာရီထိဖွင့်နေတဲ့အချိန်မှာတော့ကားအစီးရအစားတို့ရင်မောင်းနဲ့ဝင်120လောက်ပဲဝင်လို့ရတယ်ထွက်ကလည်း120လောက်ပဲထွက်လို့ရတယ်အခု24နာရီစံပတ်လိုက်ပြီဆိုတော့ဘာပဲပြောဒီလိုဝင်အစီး300လောက်ဝင်လို့ရမယ်ထွက်ကလည်း300လောက်ဝင်လို့ရမယ်ဆိုတော့ခတ်မှန်းတယ်တ
ဒီလိုလှုပ်ဆောင်ရမှာနိုင်ငံကိုဗစ်စည်းကမ်းတွေနဲ့အညီလှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။တတိကားတွေအဓိကတင်ပို့ရလမ်းကြောင်းဖြစ်တဲ့ကျန်ဆန်းကျော်ဂိတ်ကိုလည်းအရင်ကမြန်မာစံတော်ချိန်နနက်9နာရီကနေညနေ4နာရီခွဲအထိသာဖွင့်လှစ်ပြီးဆောင်ရွက်ခွင့်ပေးထားပေမဲ့ဇန်နဝါရီ9ရက်နေ့ကနေစတင်ပြီးည8နာရီခွဲအထိအချိန်တိုးမြင့်ခွင့်လှစ်ပေးသွားမှာဖြစ်ပါတယ်။အရင်က4နာရီခွဲဆိုပိတ်တာလေအခုည8နာရီခွဲဆိုတော့4နာရီအချိန်တိုးဖွင့်ပေးလိုက်တာ။အချိန်4နာရီတိုးဖွင့်နေတဲ့အတွက်ကျွန်တော်တို့အချိန်4နာရီအလုပ်ရတော့ကားတွေပိုဝင်နေတာပေါ့ဗျာ။ပုံမှန်တော့ဒီအစည်းခိုင်းတဲ့ဆိုတော့အစည်း200ပတ်ဝန်းကျင်ပဲကြာ200မကျော်ဘူး။နော်ကုံ6ရောကုံဘင်းရောက်ဆိုတော့အစည်း300ပတ်ဝန်းကျင်ပဲဝင်နေတာပေါ့ဗျာ။အခုကျတော့သူကအချိန်4နာရီတိုးပေးတယ်ဆိုတော့ခမန်းချီနေဆုံးတော့ဒီကုံချတော့ကုံဘင်းဆိုတာနေဆုံးစီ400လောက်ဝင်မှာပေါ့ဗျာခုလိုကုံသွဲရေးဂိတ်တွေအချိန်တိုးမြင့်ခွင့်လင်းလိုက်တာကြောင့်အထူးပို့ကုန်တွေဖြစ်တဲ့လေယာထွက်ကုန်တွေတတိဝလံတွေနဲ့ရေထွက်ပစ္စည်းတွေကိုတင်ပို့ရမှာအချိန်ကြာမြင့်မှုရောနေပြီးပို့ဆောင်လာနိုင်မှာဖြစ်လို့အလေအလွင့်ဖြစ်ပေါ်မှုနဲ့ပြီးဆုံးရှုံးနေတာမှုတွေလည်းရောကျသွားနိုင်မှာဖြစ်ပါတယ်တရုတ်မြန်မာနယ်စပ်မူဆယ်105မိုင်ကုန်းသွယ်ရေးဆောင်ကနေမြန်မာပြည်ပပို့ကုန်တွေကိုမူဆယ်ခရိုင်မန်ဝင်းဂိတ်ကျင်းစန်းကျော်ဂိတ်နဲ့ဝန်တိတ်ပန်ဆန်းဂိတ်တွေကနေတက်ဆင်တင်ပို့ရောင်းချနေရဖြစ်ပါတယ်ကျွန်မဆိုချစ်ပိုင်ပါအမေရိကန်အထက်လွှတ်တော်ဆီနိတ်ကိုဘယ်ပါတီထိန်းချုပ်မလဲဆိုတာဆုံးဖြတ်မဲ့ဂျော်ဂျီယာပြည်နယ်ဒုတိယအကြော့ရွေးကောက်ပွဲကိုဇန်နဝါရီလ9ရက်နေ့ကကျင်းပခဲ့ပါတယ်။ထူးခြားတဲ့ဒုတိယအကြော့ရွေးကောက်ပွဲမှာဒီမိုကရက်အမတ်လောင်းတွေဖြစ်တဲ့ Raphael Warnock, Jon Ossoff တို့နဲ့လက်ရှိ Republican အထက်လွှတ်တော်အမတ် Kelly Loeffler, David Perdue တို့အသီးသီးရှင်ပြိုင်ကြမှာပါ။မဲယုံပိတ်ပြီးတော့ကနအူမဲရလက်တွေအရဒီမိုကရက်အမတ်လောင်းတွေကပုတ်ကာတီကားနဲ့ဥဆောင်နေပါတယ်။မဲဆန္ဒရှင်တို့ကလည်းဒီမိုကရက်တွေကအပြောင်းလဲကိုကိုစားပြုတာမို့ဒီမိုကရက်အမတ်လောင်းတွေကိုမဲပေးခဲ့တယ်လို့ဆိုပါတယ်။ဂျော်ဂျီယာဒုတိယအကြော့ရွေးကောက်ပွဲဟာဒီမိုကရက်ရွေးကောက်ခံသမ္မတဂျိုးဘိုင်ဒန်ရဲ့ရည်မှန်းချက်ကြီးမားတဲ့ဥပဒေပြုလုပ်ငန်းစဉ်အောင်နိုင်ရေးအတွက်အရေးပါတယ်လို့ရိုက်တာကဆိုပါတယ်ရှင်။ကာရာဘောင်ဖလားဆီမီဖိုင်နယ်ပွဲစဉ်မှာ